အားလုံးပဲမင်္ဂလာပါခင်ဗျာလီလာဝီမြတီကြရာအစီအစဉ်မှကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကကိုကိုလေးပါခင်ဗျာဆန်ဖရန်စစ္စကိုကယ်လီဖိုးနီးယားအမေရိကန်ပြည်ထောင်စုမှာနေထိုင်ပါတယ်လာမယ့်ဩဂုတ်လ10ရက်နေ့2020ပြည်နှစ်ဟာရှစ်လေးလုံးဒီမိုကရေစီပြည်သူ့အရေးတော်ပုံကြီး32နှစ်တင်းတင်းပြည့်တဲ့နေ့ရဖြစ်ပါတယ်ဒီ32ကြိမ်မြောက်ရှစ်လေးလုံးအရေးတော်ပုံနေ့မှာကျွန်တော်ကဘာအရရကိုပြန်လွင့်နေကြတဲ့88မှာပါဝင်ခဲ့ကြတဲ့ပုဂ္ဂိုလ်များကိုအွန်လိုင်းကနေတဆင့်မေးမြန်းထားတာလေးတွေကိုတင်ဆက်လိုက်ပါတယ်ခင်ဗျာအခုမိတ်ဆက်ပေးမဲ့ပုဂ္ဂိုလ်ကတော့အမေရိကန်ပြည်ထောင်စုရောက်ကိုအောင်ကျော်မြင့်ဖြစ်ပါတယ်ကျွန်တော်နာမည်အောင်ကျော်မြင့်ပါကျွန်တော်88မျိုးစဲကျောင်းသားတယောက်နိုင်ငံရေးကျင်းသားတယောက်နိုင်ငံရေးကျင်းသားဟောင်းတယောက်နော်ဒီပါကသားများဖွဲ့ချုပ်အောက်ပေါ်ပြီးပြန်လွင့်ဖွဲ့စည်းကြတဲ့ဒီရဲဝတ်တယောက်ဆိုတော့ကျွန်တော်ဒီနေ့88ပြည်သူ့အရေးတော်ပုံရဲ့32နှစ်မြောက်မှာအခုလိုပြောဝင်ရတဲ့အတွက်ကျွန်တော်ကျေးဇူးတင်ပါတယ်ဒီအစီအစဉ်ကိုဖန်တီးတဲ့ကိုကိုလေးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်အဲကျွန်တော်တို့ဒီ88ပြည်သူ့အရေးတော်ပုံကြီးကိုကျွန်တော်နားလေတာဒီအာဏာရှင်ပုံစံအမျိုးမျိုးကိုချုပ်ငင်းခြင်းနဲ့ပြည်သူလူထုရဲ့ဆန္ဒကိုထုတ်ဖော်ပြတာချင်းဖြစ်တယ်အဲ့တော့ဟိုကျွန်တော်တို့ဒီ32နှစ်မြောက်တဲ့အခါမှာကျွန်တော်တို့ဒီလူထုရဲ့တကယ့်ရှိမှန်းချက်ပေါ့နော်ဒီဟိုအာဏာရှင်ကိုဖြတ်သိမ်းနိုင်တဲ့အဆင့်ဘယ်အဆင့်ရောက်ပြီလဲဆိုတာကျွန်တော်ကဆက်အာဏာရှင်စနစ်ကပုံစံတစ်ခုနဲ့ဟိုတစိတ်တစ်ပိုင်းတရားဝင်ရှိနေသေးတယ်ဆိုတာကျွန်တော်တို့လက်ခံရမယ်အဲ့ဒါဒီဖွဲ့စည်းပုံမှန်နဲ့25ရာခိုင်နှုန်းရှိတယ်ဟိုအဲ့တော့ကျွန်တော်ဆက်အာဏာရှင်စနစ်ကိုချုပ်ငြိမ်းအောင်လုပ်တဲ့အဆုံးသတ်အဆင့်ကိုကျွန်တော်မရောက်သေးဘူးဒါပေမဲ့တစ်ဖက်ကလည်းပြည်သူလူထုရဲ့နိုင်ငံရေးကိုပါဝင်ပတ်သက်လာနိုင်တဲ့အခြေအနေအပေါင်းကျဲလာတယ်ဒါကိုလည်းကျွန်တော်လက်ခံရမယ်တကယ်တကယ်ကကျွန်တော်နိုင်ငံဒီအရင်တော့ဗရင်နေတိုင်းသားရောဗမောင်းအခုလုံးကဘရစ်တစ်အောက်မှာBrexit ပြည်သူလူထုကနိုင်ငံရေးကိုပေါင်းဝင်ဟိုဆုံးဖြတ်ခွင့်မရှိဘူး။အဲ့ဒီကနေတခါလွတ်လပ်ရေးဆုံးရှုံးသွားတယ်လွတ်လပ်ရေးရပြီး10နှစ်လောက်10နှစ်ဝန်းကျင်လောက်ပေါ့နော်ဒီဒီမိုကရေစီရဲ့အနှစ်သာရပြည်သူလူထုရဲ့ခန်းကဏ္ဍအမြင့်စားလိုက်ရတယ်။ဒါပေမဲ့နိုင်ငံတစ်ခုရဲ့တမိုင်းနဲ့တိုင်းတိုင်းဒါတူတူလေးပဲတိတိလေးပဲ။တခါ90ဟို88လှုပ်ရှားမှုအပြီးမှာရလာတဲ့90ရွက်ကဝယ်ရလာတဲ့အဖြစ်ရှိခံ။အဲ့တော့ကျွန်တော်တို့ကဒီလူထုရဲ့နိုင်ငံရေးဒီဟို import ပေါ့နော်ဒီရွက်ကဝယ်ရလာဆိုတာကျွန်တော်တို့ကအခုမှကျွန်တော်တို့ကဟိုပေါ်လာတဲ့အခြေအနေအဲ့တော့ဒီလူထုရဲ့နိုင်ငံရေးမှာပါဝင်ပတ်သက်နိုင်တဲ့အခြေအနေကိုကျွန်တော်တို့ကထိန်းသိမ်းရမယ်ကာကွယ်ရမယ်ပေါင်းချဲ့ရမယ်ပို့ပြီးတော့ကြီးမားအောင်ကျွန်တော်ကြိုးစားအောင်အဲ့ဒါလေးတစ်ဖက်ကဟိုပါပေါ့နော်တစ်ဖက်ကလည်းဒီအတိုင်းပြည်အတွက်ဖွံ့ဖြိုးတိုးတက်အောင်လုပ်ရတဲ့အပိုင်းနေရာအကြသားဆိုးရဖြစ်လာတာတပြိုင်နက်တည်းပါလာဒါတွေကိုလည်းကျွန်တော်တို့ကဟိုလက်ခံနဲ့ပံ့ပိုးအောင်ဆိုတော့အရေးကြီးတဲ့အချိန်ကန့်သတ်ဖြစ်တဲ့အတွက်အရေးကြီးတာကိုပဲကျွန်တော်ဟိုအဓိကပြောချင်တယ်အဲ့ဒါပါဆိုကျွန်တော်တို့တွေကြားထဲမှာနာပြည်တော်စုဘလို့ဖြစ်ချင်တယ်တိတ်ကြီးကြီးတဲ့ချက်ပါအဲ့ဒီပုံမှာငြင်းငြင်းရရှိတယ်အဲ့ဒီပုံမှာကျွန်တော်တို့ရဲ့ဒီဟိုအဖွဲ့အစည်းတွေဘလို့ဖွဲ့စည်းကြမလဲဆိုတာရှိတယ်အဲ့ဒီပုံမှာပဲကျွန်တော်တို့ရဲ့နှိမ့်နိုင်မှုတွေတည်နေတယ်အဲ့ဒီပုံမှာပဲကျွန်တော်တို့ကဆက်အနာရှင်စနစ်ကိုအမြင့်ဖြတ်နိုင်တဲ့အခြေခံရှိနေတယ်ဆိုတော့ဟိုကျွန်တော်ပြောချင်တယ်ဗျာဒီကျွန်တော်တို့နိုင်ငံကပြည်တော်စုအားလုံးစုပေါင်းနေထိုင်တဲ့နိုင်ငံဖြစ်တယ်ပူတာဝမှာမွေးတဲ့ကလေးတယောက်ရဲ့နိုင်ငံကော့တောင်းထိပါရဝတီမှာမွေးရဲ့ကလေးတယောက်ရဲ့နိုင်ငံဘူးတိတော်မောင်းတော်တိပါတယ်အဲ့ဒီနိုင်ငံကိုကျွန်တော်တို့ကကျင်းအောင်ကြုံအောင်မလုပ်တဲ့နောက်တစ်ခုကအဲ့ကလေးရဲ့လက်ထဲမှာအဲ့ဒီနိုင်ငံအမှန်တကယ်ပိုင်အောင်ကျွန်တော်တို့ကတိုင်းသားကောင်းသောနိုင်ငံရေးကောင်းသောစစ်ကောင်းသောအကုန်လုံးကကာကွယ်ပေးရမယ်ဖန်တီးပေးရမယ်အဲ့ဒါကျွန်တော်တို့ရဲ့ဒီအနာဂတ်ပြည်တော်စုကိုရှုမြင်တယ်ဒါကျွန်တော်ရှုမြင်ချက်ပေါ့နော်ဟိုတိုင်းသားကောင်းသောနေကနေပြီးတော့ပြည်တော်စုကောင်းသောနေမျိုးသားကောင်းသောနေဖြစ်လာစေချင်တယ်ဟိုကျွန်တော်တို့အားလုံးဟာဟိုလွတ်လပ်ရေးရတာဒါကြီးမန်းထားတယ်ကြီးမန်းချက်တွေရှိတယ်အမှန်အခုကာလမှာအဲ့ဒါတွေကဘောင်ဝင်ရလားအန်ချိုဟိုအန်ဝင်ရလားဆိုတော့ကျွန်တော်ပြန်သုံးသပ်ရမယ်အချင်းဖြစ်တယ်ပြည်တော်စုကိုဒီအပြုတ်တဘောနဲ့ constructive ဟိုအပြုတ်တဘောနဲ့တိဆောက်တဲ့တိဆောက်ရေးအမြင်နဲ့တိုင်းပြုတ်ပြည်ပြုတ်အမြင်နဲ့နိုင်ငံရေးကိုဆက်လုပ်ကြစေချင်တယ်ကျွန်တော်မြင်တဲ့တိုင်းရင်းသားခေါင်းဆောင်တယောက်ရဲ့ဟိုမြန်မာနိုင်ငံရေးအခမ်းအနားမှာဒုတိယဒန်ဆာနိုင်ငံရေးခေါင်းဆောင်ဘဝမှာရှိနေတယ်အဲ့ဒါခေါင်းနဲ့ကိစ္စမဟုတ်ဘူးကိရင်တိုင်းသားကောင်းဆောင်တယောက်ကိုမလူမျိုးလေးတယောက်ကယုံကြည်နေရမယ်အဲ့ဒီအခြေအနေရှိရမယ်အဲ့ဒါဘယ်လိုဘဲပေါ်မှာမူတည်လဲဆိုသူတို့ရဲ့ရှုမြင်တဲ့ဖြစ်ရှင်းတဲ့ဒီ scope ကဒီအလောက်ကျယ်ပြန့်လာဟိုလူမျိုးဆယ်ပေါင်းဒီတိုင်းသားဆိုတဲ့ပေါင်းကိုကျွန်တော်တို့ကကြော်ပြီးတော့ပြည်တော်စုတစ်ခုလုံးတာဝန်ထမ်းနိုင်တယ်တာဝန်ယူနိုင်ယူရဲတဲ့တက်တီမျိုးကျွန်တော်ဖန်တီးတဲ့ဟာသွားရမယ်အဲ့ဒါမှလည်းပဲကျွန်တော်တို့ကဒီငင်းငယ်ဆိုတဲ့အပေါ်မှာခိုင်ခိုင်မာမာကျွန်တော်ချင်းကပ်လို့ရမယ်ဘာလို့အစွဲကြီးကျွန်တော်နှဲဝမယ်နောက်တစ်ခုကအဲ့ဒါမှလည်းပဲဒီဆက်အနာရှင်ကပုံစံမျိုးစုံနဲ့အသက်ရှင်တဲ့အရင်းမျိုးကိုကျွန်တော်ဖြုတ်နိုင်တယ်။ဆိုတော့ဒီအချက်ဒီကျွန်တော်တို့ဒီဟိုနောက်အနာဂတ်မှာအဖွဲ့အစည်းတွေဟိုနိုင်ငံရေးအဖွဲ့အစည်းတွေပြန်လည်ဖွဲ့စည်းတည်ဆောက်တဲ့အခါမှာလေဟ
ဟိုဘလို့စုပေါင်းကြမလဲဆိုတဲ့အခြေခံလမ်းဟိုပွင့်သွားနိုင်အဲ့တော့ကျွန်တော်တို့ကစစ်အာဏာရှင်ကိုအမြင့်ဖြတ်တဲ့နေရာမှာဟိုတစ်ဖက်ကဟိုလူထုရဲ့တကယ်နိုင်ငံရေးပါဝင်ခွင့်ကိုထိန်းသိမ်းကာဝယ်ထားတယ်လို့ပဲစစ်အာဏာရှင်ရဲ့တကယ်ခြေတံလက်တံတွေအကုန်လုံးဟိုကျွန်တော်တို့အမြင့်ဖြတ်ရလိမ့်မယ်အဲ့လိုပဲစစ်အာဏာရှင်တည်ရှိနိုင်တဲ့ဒီပြည်တွင်းစစ်နဲ့ဒီဟိုပြိပခတ်တွေအားလုံးချုပ်ငင်းနိုင်တဲ့ခါကိုကျွန်တော်တို့ကစစ်အာဏာရှင်ချပေးတဲ့လမ်းမဟုတ်ပဲကျွန်တော်တို့မြင်တဲ့အနာဂတ်ပြည်တော်ဆိုဘလို့တိဆောက်မလဲဆိုတာနဲ့တွားဖို့လိုတယ်အဲ့တော့ကျွန်တော်ဒီနေ့အချိန်မှာဟိုခက်ဆက်ဆက်ပေါ့နော်ဒီဟိုပိဆက်အနေနာခံခဲ့တဲ့ဆွန့်ဆွန့်သားပြီးတော့ကြာဆုံးခဲ့တဲ့လူအားလုံးကျွန်တော်ဒီနေ့ဥညွတ်တယ်နေရဖောင်းဆိုကနေပြီးတော့ဒီနိုင်ငံအပြောင်းအလဲကိုဆက်လက်ပါဝင်နေတဲ့ဟိုကျွန်တော်တို့အများကြီးတာကျွန်တော်ဆိုအဝေးရောက်သွားပြီဘေးရောက်သွားပြီအဲသူတို့ကျွန်တော်ကျေးဇူးတင်တယ်လှိုက်လိုက်လဲလဲကျွန်တော်ပြောချင်တယ်ကျေးဇူးတင်တယ်ဆိုတော့ဒီဒါပါပဲကျွန်တော်ဒီ program စီစဉ်တဲ့ကိုကိုတို့လည်းကျွန်တော်ကျေးဇူးတင်ပါတယ်ကာပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာလေလာဝီမြတိကြရအစီအစဉ်လေးကိုကြိုက်ရင် like လုပ်ပေးပါ share လုပ်ပေးပါနော် thank you ပါ